နောင်ကျွန်းမြို့နယ်မှာစိတ်ကြွဆေးပြား6,500,000ကျော်အပါအဝင်ငွေကြေး3,300,000ကျော်တန်ဖိုးရှိမူရစီဝါများဖမ်းဆီးရမိကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ကဇူလိုင်လ30ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဇူလိုင်လ29ရက်နေ့နေ့လယ်3နာရီအချိန်ကမူရတပ်ဖွဲ့စု24လာရှိုးမှတပ်ဖွဲ့ဝင်များပါဝင်တဲ့ပူးပေါင်းအဖွဲ့ဟာနောင်ကျွန်းမြို့အဝင် Oriental Tollgate အနီးမူဆယ်မန္တလေးပြည်တော်စုကာလမပေါ်မှာကြော်ထေးမောင်းနေလာတဲ့မော်တော်ယာဉ်အားရှာဖွေခဲ့တာဖြစ်ကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ရဲစာနီလူမှုကွန်ရက်ဆာမျက်နှာမှာဖော်ပြထားခဲ့ပါတယ်။အဲဒီလိုရှာဖွေရမှာယင်းရဲ့နောက်ဖုံးတကားအံဝတ်အတွင်မှာစိတ်ကြွယူသူဆေးပြား3,600,500ပြားတွေ့ရှိခဲ့ပြီးယင်းနောက်ပိုင်းဝယ်ဘက်ပေးခြင်းအံဝတ်အတွင်မှာစိတ်ကြွယူသူဆေးပြား13,900ပြားတွေ့ရှိခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးယင်းနောက်ခံဝယ်ဘက်တကားအံဝတ်အတွင်မှာစိတ်ကြွယူသူဆေးပြား23,400ပြားတွေ့ရှိခဲ့တယ်လို့ယင်းရှေခန်းဝယ်ဘက်တကားအံဝတ်အတွင်မှာစိတ်ကြွယူသူဆေးပြား29,250ပြားနဲ့ယင်းရှေခန်းရာဘက်တကားအံဝတ်အတွင်မှာစိတ်ကြွယူသူဆေးပြား29,250ပြားကိုတွေ့ရှိခဲ့ကြောင်းထုတ်ပြန်ချက်မှာပါရှိခဲ့ပါတယ်။ဒါ့အပြင်ယင်းရှေရာဘက်အချက်ပြမီနောက်ပါကျန်းအံဝတ်အတွင်မှာစိတ်ကြွယူသူဆေးပြား16,800ပြားယင်းရှေဝယ်ဘက်အချက်ပြမီနောက်ပါကျန်းအံဝတ်အတွင်မှာစိတ်ကြွယူသူဆေးပြား9,200ပြားစီတိုင်ကီအံဝတ်အတွင်မှာစိတ်ကြွယူသူဆေးပြား24,950 ပြားတွေ့ရှိခဲ့ရာစုစုပေါင်းစိတ်ကြွယူသူဆေးပြား65,150ပြားကိုရှာဖွေတွေ့ရှိခဲ့တာဖြစ်ကြောင်းသိရပါတယ်။ယင်းရဲ့နောက်ပိုင်းရာဘက်ဘေးကျန်းအံဝတ်တွင်မှလည်းဘိန်းဖြူ 3.518 ကီလိုနဲ့ယင်းရဲ့ dashboard ပေါ်ရှိလက်ကင်အေးတွင်မှလက်ကင်ဖုန်းတစ်လုံးနဲ့မြန်မာငွေ3သိန်းကျပ်တကိုတင်စီရမိခဲ့တဲ့ဖြင့်ကျော်ထိန်58နှစ်အားမူရစေဝါနဲ့စိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာဥပဒေအရအရေးယူထားကြောင်းရဲတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ချက်မှပါရှိခဲ့ပါတယ်။